အားလုံးပဲမင်္ဂလာပါရှင်။ဆရာမဆန်းဆန်းနဲ့တရားဝရီရေ။ဒီကောင်းလေးပဲဒါပေမဲ့အချင်းသေးဆိုတဲ့စာအုပ်ကလေးရဲ့အပိုင်းသုံးကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်။ပန်းကားလေးတစ်ခုခုဝေ့နေသောအခန်းကျကြီးထဲမှာမြခင်သည်အများကြီးတို့ချွေးပြန့်လျက်ရှိသည်။စည်ရင်အရလူ30ဟုတည်ထားရသောမြခင်တို့တိုက်လုံးစနေရတကားတစ်ချက်ကန်ထားရဤဟူမာဘခန်းသို့အာယုံဆူဆိုင်လျက်ရှိကြလေသည်။မတည့်မကွဲစကားတန်တွေကျေလောင်စွာလွင့်ပြန်လာသောရေမောတန်တွေရင်းနှီးကနှလုံးသွေးသည်နှေးလိုက်မြန်လိုက်ခုန်လိုက်လှုပ်ရှားကတစ်ချက်တစ်ချက်တွင်အသီးမခံနိုင်တော့သလိုခံစားရ၏မူလသတ်မှတ်ထားသောအချိန်တန်10မိနစ်များနောက်ကျပြီးမှစစ်နေရတကားမှစိတ်ဤတယောက်ထွက်လာသည်လက်ထဲမှဖြူပြဲကင်လာသောဆာရွက်ဆာရံများကိုစီစဉ်တကြဖြစ်အောင်ပြင်ဆင်နေပြန်သည်ရာမြခင်သည်ပို၍ပင်စိတ်လှုပ်ရှားလာ၏10မိနစ်များအချိန်ဆောင်ရသည်ကိုစေကဘာမကထင်းနေကြသောဘဝသူများထံမှဗျိုင်းတို့သည်ပြင်းမှုတန်ကြရသည်မမေမေခင်စီကြီးဤနာမည်ခေါ်သံကနားရဲသူကြည်ကြည်လောင်လောင်ကြီးဝင်လာသည်ထင်ထားသည့်အတိုင်းခြေပြင်းမှာပထမဆွဲထားသည့်မေခင်ကိုပင်တွေ့ဆုံမေးမြန်းခြင်းအတွက်ပထမဦးဆုံးခေါ်လေသည်အငယ်ချင်းနှင့်တပြိုင်တည်းထဲသောအာတင်းခြင်းကိုပြုရသည်မျောလင်းခြင်းနှင့်မြေရခြင်းတို့ဆက်ကြမှာဂရင်းကဘာခြေလမ်းများနှင့်စနေရတကားကိုကလုံးရင်တွန်းဖွင့်ဝင်ခဲ့လေသည်ထိုင်ပါပြာဝေလာသောမျက်လုံးများတစတစကြည်လင်လာပြီးပြောသူကိုအပြည့်ပြင်းမြင်စားပြုလာသည်သူဥဖုံးမြင်မျက်လုံးကသာတိမှတ်လိုက်ပြီးမိခင်နှခမ်းများကမလွန်းလောက်ခဲ့ပါပြီမပြုံးမရခက်တီတီလှမ်းကြည့်နေသူဤမျက်နှာသည်ရှည်ရင်ဆွဲထပ်ပူပြီးဝေးကားသောသလိုခံစားရ၏အချုပ်ဆိုင်မှာအထက်လာအဆင်ကတထိုင်နဲ့ချုပ်ပြီးတော့အထက်များဆောင်ယူစဉ်ကအင်ကြီးချုပ်ရုပ်ခွဲကိုအခမဲ့ချုပ်ပေးခဲ့ရတွင်ကျေးဇူးတင်ကြောင်းအာနာကြောင်ပြပြတလဲပြောခဲ့စဉ်ကမျက်နှာကိုကျူးကျူးဆဆပြန်လဲစဉ်းစားကြည့်တော့လေအယုံထဲမှာပဲမပေါ်လွင်တော့ပြီရှင်ထဲမှာကျင်ကနေထိချသွားသလိုရှိကစိတ်ကိုတင်းပြလိုက်သည်အတိမတားကလေးနှခမ်းကိုဖိကရင်သူ့ကိုစိစိကြည့်သည်ပြီးတော့သူ့ဘေးတစ်ဖက်တစ်ချက်စပွဲစောမှာထိုင်နေကြသောပုဂ္ဂိုလ်နှစ်ဦးကိုတလဲစီကြည့်သည်အသင်ရှိပြီးဟူမိမိပါသာတေချာသွားသည်စောစောကလိုမဟုတ်တော့တကယ်ပင်မေခင်ရဲရင်လာပြီမိမိကိုကိုယုံစားအကူစိတ်များတစ်ခဏအတွင်းထွန်းကားလာပြီးရင်ဆိုင်ရန်အသက်အနေထားသို့ရောက်သွားတော့သည်ဥဖုံးမြင့်မိပါလှုပ်ပါဟုတ်ပါတယ်မိပါပထမဆုံးအစီအစဉ်ဖြစ်၍သူတို့ချင်းညှိရနှိုင်းရသည်ဒီကိုမေခင်ကအိန္ဒြေရစွာပင်စောင့်နေခဲ့သည်မမေမေခင်ဘာကြောင့်ဒီအလုပ်လုပ်ချင်တာလဲမေခင်သည်တခဏများစဉ်းစားလိုက်ပြီးပုံမှန်ဝင်ငွေလိုချင်လို့ပါ300စလုံးဤမျက်နှာများပြုံးစီစီဖြစ်သွားသည်ကိုသတိထားမိသည်ခုလဲမမေမေခင်အလုံးလုံးနေတာပဲမဟုတ်လားလုံလောက်တဲ့ဝင်ငွေမရဘူးလားရပါတယ်ဒါပေမဲ့အချိန်နဲ့အလုံးလုံးပြီးပုံမှန်ဝင်ငွေရှိလာမယ်ဆိုရင်ကျမအတွက်စာကြည့်ချိန်ရလာပြီးတော့ပညာဆက်တင်နိုင်မယ့်အခွင့်အရေးရှိလို့ပါဒါဖြင့်မမေမေခင်အလုံးလုံးချင်တာဟာကိုကြီးကိုယ်တာတိုးတက်ရတိုးတက်ကြအောင်တော့ပဲဆိုပါတော့လက်ရပါစပွဲတော်မှနေရာယူထားသောပုဂ္ဂိုလ်ဝဝကြီးကဝင်ထလာရာမိခင်သည်ဘလို့ဖြစ်လိုက်ရမည်မသိတော့ပဲကြောင်စီစီရောင်နာနာဖြစ်နေ၏ကိုကြီးကိုယ်တာတိုးတက်ကြအောင်တော့ကြီးတော့မဟုတ်ပါဘူးကလေးမမိဘတွေကဘာလုပ်ကံများလုပ်ကြသလဲကျွန်မမိဘတွေကွဲလွန်သွားကြပါပြီဟိုဟုတ်လားညီကိုမောင်နှမဘယ်နှယောက်ကြံနေတုန်းကွယ်ကျွန်မတယောက်တည်းကြံရပါတယ်ဆွေမျိုးလည်းမရှိပါဘူး။ဟောဟုတ်လား။ခုကလေးမဘသူနဲ့နေတယ်လဲကွ။ခုနကအလုပ်လုပ်တယ်လို့ကြားရတယ်။အိမ်ကနေပါတယ်။ဈေးထဲမှာဆက်ချုပ်ပါတယ်။ကျင်းနှမှုမရှိတော့ဘဝအနေထားကိုပြောရသည်မှာလေတံတူတောင်းနေမည်လားမသိ။မမေမေခင်စာသင်ခွင့်ရရင်ဘယ်ဘာသာရဲကိုရနိုင်မလဲ။ဥဖုံးမြင့်ကမေးသည်။ရှင်ထဲမှာအတ္တမနာကလေးငေါက်ကနေပြုတ်ထွက်လာကကျမအောင်ထားတဲ့အမှတ်နဲ့ဆိုရင်တော့ MC မျောလင့်နိုင်ပါတယ်။အနည်းဆုံးသွားဘက်ဆိုင်ရာနဲ့ IMD တော့ဝင်နိုင်ပါတယ်။ဒါပေမဲ့ကျမကကြောင်းတက်နိုင်ပါဘူး။အပြင်းအဖြေရမှာပါ။တိတ်ပံပါသွားတဲ့ကိုဘာမှမဆိုယူလို့ရပါတယ်။ तू ကတစ်ချက်ရေးလိုက်ပြီးဘေဘာသာကိုစိတ်ဝင်စားတယ်လည်းသိချင်လို့ပါ။ကျောင်းသာမှရေဘေဘာသာရက်ပဲဖြစ်ဖြစ်ကျမစိတ်ဝင်စားပါတယ်။ तू ကရေပြန်သည်။မဟုတ်ဘူးလေ။ကဲမမေမေခင်မှာတခြားဝါသနာပါတာတခုခုမရှိဘူးလား။ကျောင်းသာလွဲရင်တော့အချုပ်လို့ဝါသနာပါပါတယ်။သူကရေစေ။တခြားဝါသနာရောဗျာ။
ဆိုပါတော့စဖတ်တာတို့ပါတို့စားတော့ဖတ်ပါလေမိခင်ကအလိုက်တင်ဖြည့်ချင်းဖြစ်သည်အခုအယောင်စေးတဲ့လျှောက်တယ်နော်စင်းအင်းနဲ့ပတ်သက်တဲ့စာဥစာတွေနေလေ့လာဘူးသလားအဲ့ဒါတွေတော့မလေ့လာဘူးပါဘူးဒါပေမဲ့ကျမတင်ချကြွားမှာတယ်သူကရေမယောင်ပြုကစရန်တင်ချနဲ့ဘောကပြတာတော့ကြွားမှာပေါ့အဖြစ်ရခက်သည်နဲ့မိခင်ကတိတ်ဆိတ်စွာညင်နေလိုက်သည်မောင်ဆူဆန်းရဲ့ဘောကပြေတာကာကြီးခါကွေဖတ်ဘူးလားချင်းဟိုအမေလေးပြူပြီးမှာဟင်းအင်းဟိုနဝေတိန်တော်ဖြစ်ရသည်နီကင်းတင်းရဲ့နိုင်ငံရေးဘောကပြေတာရောဟင်းအင်းဒါဖြစ်လမ်းစဉ်ပါတီရဲ့လူနှစ်လူပတ်ဝန်းကျင်၏အညာမညာသဘောတရားမဖတ်ဘူးပါဦးချင်းရှေ့ရဆာရွက်မှာတစုံတရာငုံ၍ရေးမှတ်နေသည်ကိုတထိုင်ထိုင်ဆောင်းစားစေလာရပါမပုဂ္ဂိုလ်ဝါကြီးကကဲအူတခုမိမယ်မင်းအယောင်စေးတယ်ဖြစ်ပြီဆိုပါတော့အင်မတန်စည်းသားကြောင်းတဲ့ဈေးဝယ်သူတယောက်ကမင်းကိုအပြစ်ပြောမယ်ရမ်းတွေ့မယ်ဆိုပါတော့မင်းဘလို့ဆက်ဆံမလဲခဏမျှစဉ်းစားလိုက်ပြီဗတရားသဖြင့်ပြောရမှန်ရင်တော့ဖြစ်ရှင်းရမှာပဲပုဂ္ဂိုလ်ကြီးကအပါတရားရင်မောကကလေးမမဟုတ်မခံစိတ်မျိုးဆိုပါတော့ကောင်းတယ်ကွယ်ဟေးဟေးဒါပေမဲ့အယောင်စေးတယ်လို့ရဲ့ကျင့်ဝတ်တစ်ခုကိုကလေးမမကြားဘူးထင်တယ်မထားကွယ်ဝဲသူအစင်မှန်နေတဲ့ဟဲဟဲအယောင်စည်းတဲ့ဖြစ်ရင်တော့အဲ့ဒီဆောင်ပေါ်အတိုင်းကျင့်ရလိမ့်မယ်နော်ကဲကဲဥဖုံးမြင့်တို့မေးကြချီသေးလားတော်တော့ပါပြီကဲမမေမေခင်သွားနိုင်ပါပြီရောရက်ကိုလေးခွေလိုက်တလို့လက်ကနေလှန့်ထွက်လာခဲ့မိသည်ထင်၏စနေရက်တကားမှအထွက်တွင်ချွေစည်းပြက်နေသောမျက်နှာတစ်ပြင်လုံးဤကနေခံစားလိုက်ရသည်ရင်ခုန်မပြေသည်ဘလို့မှမတွက်ဆနိုင်တော့အင်တာဗျူးမေးခွန်းများကိုဖြေနိုင်သလားဟူစီမေးလျင်ဘလို့ဖြေရမည်မသိချင်းဖြေတော့ဖြေခဲ့တာပဲသို့တော့အစီငုံမတည့်တာကများသည်၃ယောက်မှ၂ယောက်မေးသည့်မေးခွန်းများနဲ့အပေါအလံမတည့်လားကျန်တယောက်ကလည်းမေးခွန်းမေးသည့်နှင့်မတူ၍အာမကိုနိုင်လောက်ဟုထင်လေသည်သို့တော့ထိုပုဂ္ဂိုလ်ပင်ကိုင်းကိုင်း၏မေးခွန်းများမှာလူမှုရေးအတွက်အထောက်အကူများစွာပြုမည်ဆိုကားပြုနိုင်သည်မိပါမဲ့ခြင်းမိမိဘဝတာဝန်ကိုမိမိဘာသာတည်ဖို့နေရသူဖြစ်ခြင်းသူကတော့ဥဖုံးမြင့်ကတော့အစီငော်မတက်နိုင်ဆုံးမိခွေများကိုရွေးချယ်သူတွေ့မိတိုင်းရင်ထဲမှာရှတတခံစားရသည်မိမိဝတ္တရားကုံဆုံးမိမို့အိမ်ပြန်ရန်ခမဆောင်ကိုဖျက်ရှောက်ထွက်လာခဲ့လေသည်အပြင်မှာအကြောင်းနေစဉ်ကမျက်နှာတိလင်းငါရောက်မိခင်ကိုစောင့်နေဟန်ရှိသည်အပြင်ထွက်မိသည်နှင့်မိခင်အနာသို့ပတ်ချဝိုင်းအောင်တိုးကပ်လာကြလေသည်မိမိခင်မိမိခင်နေပေါင်းဟာဘာရမီလေပြောခဲ့ကြမှာအောင်တို့အေးဟဲလှုပ်ဆမ်းမအောင်အကြာကြီးပဲနော်ကတိကတ်သက်တွေလားဘယ်သူကမှမမေခင်ဖြစ်နိုင်လားဟုမေးဖို့မရကြီးမေးဖို့လည်းတတိမရနိုင်ကြခုချိန်မှာအားလုံးလိုလိုပဲမိမိအတွက်သာမိမိစဉ်းစားနေကြလေသည်မမေခင်မျက်နှာမကောင်းလာသည်ကိုကြည့်ကသူတို့အားလုံးပူပြီးထိတ်ထိတ်ပြပြစိတ်လှုပ်ရှားလာ၏မေခင်ကနှာခမ်းနောက်ကိုခပ်ပပကလေးကပ်ရင်အတော်ကြာကြာပြန်စဉ်းစားနေရသည်ဆုံးလို့ပါပဲဟာဘာဝဒနာပါလဲတဲ့အေးဟုတ်ပြီဘာစာအုပ်တွေဖတ်လဲဆိုတာမျိုးပေါ့ပြီးတော့စာအုပ်နံပါတ်တွေရှောက်ပြောပြီးဖတ်ဘူးတလားမေးတော့တာပဲအေးအဲ့ဒီတော့ဖတ်မှမဖတ်ဘူးတဲ့ဟာတွေကိုမဖတ်ဘူးလို့ပဲဖြေရတာပေါ့ဟဲနင်ကလေဖတ်ဘူးတဲ့ဖြေလိုက်လေပြီးရောဘယ်ဖြေလို့ဖြစ်မလဲဟာဘာအကြောင်းရေးထားလဲမင်းဘယ်နဲ့လုံးမလဲကဲနည်းနည်းပါးပါဖြေရမှာပေါ့ဟာရမလားဟာကဲနင်ဖြေစမ်းဘောကပြေတာကာကြီးခါဝေးဆိုတဲ့စာကိုဖတ်ဘူးလားပြီးတော့နိုင်ငံကြီးဘောကတဲ့နီကိုတင်းနဲ့နီကိုနင်းတော့ကြားဘူးရေစီလင်းငွေတွေကအစိတ်တမျိုးပဲနင့်မင်းအဲ့ဒါလိုဖြစ်ပေါ့ပြီးတော့အချိန်ရရင်ဖတ်ထားခြင်းဖတ်ထားလမ်းစဉ်ပါတီရဲ့အညာမညာသဘောတရားလည်းမိတယ်တော့ဟိုက်တောက်ကျိုးနေအဲ့မှာဒုက္ခပဲငါညာတညာလုံးအဲ့ဒီစာကိုကြက်တာမိုးသာလင်းရောတလုံးမှမှတ်မိဘူးဟာငါလည်းထင်တော့ထင်တာကျချင်မမစားအောင်မရှိတာကိုဟေ့မမေခင်ကျွန်တို့ရုံကြည်ချက်တို့ဘာတို့ကမမေးဘူးလားယေအဲ့ဒါတော့ငါတလုံးမလွယ်လို့ရတယ်ဟာအစိုးရဖွဲ့ဝင်တွေရဲ့နာမည်တို့ဌာနတာဝန်ခံတို့ရဲ့နာမည်တို့များမင်းတော့ကောင်းမှာနော်အဲ့ဒါတွေကတော့ငါအပိုင်မယ်ထင်ရမယ့်တရားတစ်ပေါက်ပြောဆိုနေကြတော့ဇရက်အုပ်ထဲမှာမေခင်တိုးထွက်ခဲ့ရသည်ငါတော့မယ်ဟဲ့နေရတော့စိတ်အေးရပြီပေါ့ဟာပြန်ပေါ့ရလဲရမှာပါရေးပြန်မှာပထမဆွဲထားတာပဲရဲရဲပြုံးရင်ခေါင်းငုံလျှောက်ခဲ့သည်
မျက်လင်းချက်မိပွားကလေးသည်ဝေးလိုက်နေလိုက်ပျောက်သွားလိုက်ရှိသည်မောင်ကြီးတစ်ခါလင်းကြီးတလဲနေအမြင်တစ်ချက်မြင်တစ်ချက်ရှိသည်အားတချင်နဲ့အားပြတ်ချင်သည်တလှည့်စီတပြန်စီဖြီးစည်းလာ၏အရှင်နေရပါတဲ့ကိစ္စမျိုးမှမဟုတ်ဖဲမိမိခင်မရဘူးဆိုတော့ကောဘာဖြစ်ရမလဲမိခင်ကတော့ဆမ်းမွေးဖြစ်ရင်အောင်ရမယ်တောင်းရင်လည်းရမှလောက်ရင်လည်းဖြစ်မှာဟောဒီကောင်မလေးနဲ့နားပူလိုက်တာကဲကဲငါသွားဆောင်သန်းကြည့်မယ်နေရမှာပါဟာစစ်ကြဲချိုင်းမြက်နဲ့အမြင်နေတတ်သောဦးလေးကိုဟောက်ချွေသည်ဟောင်ရံရှက်လက်တို့ကိုကောက်ဝစ်ပြီးဂရုံးစရောက်ကိုလက်ဖြတ်တက်လိုက်နေတော်လေးလာရင်ထမင်းစားမဆောင်နဲ့လို့ပြောနင်တို့စားနေကြကြားလားဦးလေးကကြားကြီးကြအောင်မှမလို့လားတရားဝင်ခန့်စာမထွက်သေးရင်စောင့်ကြည့်ချောင်းအောင်မှာပေါ့ဟာဒီနေ့ထွက်မယ်ပြောတာပဲနောက်တစ်ပိုင်းကလေးကထွက်လောက်ပြီးတိရလူတွေတိပြီးလောက်ပါပြီမပါလို့သာအနာပြီးလာမပြောကြတာနေမှာဟိုတဆက်ထဲတွေးရင်အာလျှော်လာသည်စမွေးအောင်စရင်နေထွက်တိုင်းရှေ့ဆုံးကအဦးဆုံးဝင်းဝင်ဆဆပြေးကြည့်ခဲ့သလားခုတော့မဝင်မရဲဖြစ်နေသည်ကိုတိုင်ကိုကြသွားပြီးမဆုံဆန်းဝင်နှုတ်ပြင်းမှာကရင်ကဘာဖြစ်ခဲ့ပုံတွေကိုရှော့တက်၍မဖြစ်နိုင်ဟုအနေစိတ်ဝင်ပြီးရင်ဝင်နေတော့လေသည်မရလျင်တော့အကြီးအကျယ်ထိခိုက်မှုပါပဲအစီငုံမတက်လာတော့မိခွန်းများကိုမေးရသူသူမျက်နှာကိုအာယုံမှတရရိပ်မြင်ကမိမိလက်ပြကိုမိမိချက်ချင်း၏တွေ့ဆုံမင်းမြန်စင်ကမျက်နှာထားသည်မိခင်ဤမျှော်လင့်ခြင်းအကူအထားပြုလိုခြင်းတို့ကိုအထိတ်တလန့်ပြုကွဲစေခဲ့သည်ဦးလေးကိုဟုတ်ရှိထွက်သားရဘက်သို့လှမ်းမြှောက်ရင်းတုံလုံးချောက်ချားနေသောစိတ်အာယုံတွေကိုကြိုးစားထိန်းချုပ်နေရသည်နန္ဒပိုင်းကလေးကညှက်ထားသောအထည်များကိုကောကက်ရန်ရှုကိမှန်ပြီးဥပမာနေရာပြန်လိုက်သည်ကောကထမ်းမှာလက်ကြံကော်များကိုလက်ညှိုးဖြတ်တို့ရဆစ်ဆစ်ကြည့်လိုက်ပြီးတရက်စစ်မိဖို့အသေးကလေးကိုထုတ်ယူလိုက်သည်မမမခင်တူတူစကက်ပြီးပြီလားအင်းကြီးရွေးမိသူရောက်လာပြီးလုံလက်ဆအလုပ်ကိုခြားတာကမမ်မီယိုကိုဖွင့်ရပြန်၏ချုပ်ပြီးအင်းကြီးဝန်ထဲမှာစတော်ဘယ်ရီရောင်ရှိတင်ပွင့်ရစကက်လေးကိုရွေးထုတ်လိုက်သည်မမမခင်သုံးချက်နော်အေးတူတူရော့အင်းအောင်ရင်ဝတ်ကြည့်ပြီးခါးရီပါရီပွားရင်ပြန်ယူလာခဲ့နော်ဟုတ်ကဲ့ဟာဖေဟုတ်တဲ့ဒီနီနီလေးတွေတက်ပေးတယ်လှလိုက်တာကြိုက်တယ်မဟုတ်လားကြိုက်တာပေါ့တူတူသားမယ်နော်ကောင်းပါပြီရှင်အော်တူတူရေညီတို့လည်းနေရာဆီယမတို့တင်တင်လာကိုဝင်ပြောပြလိုက်စမ်းပါအင်ကြီးတွေပြီးနေပြီလို့ဟုတ်ကဲ့ဟုတ်ကဲ့ဟူဖြေရင်ခေါင်းဝင်ကလေးတရရဲ့နှစ်အပြည့်တဝက်လှမ်းသွားတော့တူတူကိုရွေချက်မရှိဆိုင်ငေးကြံရင်မိသည်ဦးဟုတ်ရွှေတော့မရှိကြဘူးလားညီမလေးဘာကူမမမြင်ခင်ရင်ထဲမှာထိတ်ကနေခုံလောက်သွားလိမ့်သည်သူရောက်လာပြီဒီတစ်ခါတော့စပိန်နေစပိန်ဘုံမှာမစင်းမဲမြေပေါ်ခြေတစ်ဖက်ထောက်ရရင်မပြုံးသလိုပြုံးသလိုမျက်နှာထားနဲ့လှမ်းကြည့်နေသည်သူ့ကိုမြင်ပြန်တော့လဲဖြက်ကနေရင်ထဲမှာလှုပ်ခါသွားရပြန်လိမ့်သည်မိခင်စီမှာဦးဆုံးလာချုပ်သွားသောနှစ်နှံဆက်ရောလုံးကြီးဝတ်လို့ပါလားဟိုးပြီးတော့တထွန်ရှက်လက်ရှိကိုယ်တွေပွားနေသောဂူပူးချုပ်ယိုကွဲနေသောရှင်မကျေသည့်တလုံးပြုတ်နေတော့မိခင်ပြုတ်ပြန်ချုပ်လုပ်ပြလိုက်တော့အင်းကြီးနေရုံးမမဥဟုတ်ရွှေကိုလှမ်းမြင်လိုက်ရသလားလို့ဟုတ်ကဲ့ဥလေးကဥဟုတ်ရွှေရုံးမသွားပါလေအချစ်တဲ့အငေါ်ဖြည့်မိနေလေသည်ဘာကြောင့်ဒီလောက်စိတ်လှုပ်ရှားနေရပါသလဲအလုပ်ကိစ္စအတွက်ကြောင်းကြခြင်းလားအလုပ်ကိစ္စနဲ့ပတ်သက်ပြီးမျှော်လင့်သလိုအကူအညီအပတ်မရခဲ့၍စိတ်ကွက်နေမိခြင်းလားအသည့်စိတ်တနည်းအားမှငုံရှုံးနေသောတစုံတရာအကြောင်းပင်ဖြစ်မည်ထင်သည်။ဘာလဲ။ဘာလဲ။ဆချုပ်သမားတယောက်ကကိုချုပ်လုပ်ပေးလိုက်တဲ့အထည်တွေဝစ်လာရမြင်ုံနဲ့ရင်ခုန်ရမတဲ့လား။မဟုတ်တာ။မိခင်ကမျက်နှာကိုပြင်လိုက်ပြီးဆချုပ်ခုံမှဝင်ထိုင်လိုက်သည်။ညီမလေးရဇာဆုံးဆန်းမှုထင်နေ။ဟုတ်ကဲ့။ဆိုင်ကုန်းနဲ့မကွာတကွာမှလက်ပိုက်ရနေသူအားတည်ငြိမ်စွာရင်ဆိုင်နိုင်စားပြုလေသည်။အဲ့အတွက်ညီမလေးကိုပြောဖို့လာတာ။ဟုတ်ကဲ့ညီမလေးတကယ်ပဲစောင်းမွေးဆက်ပြင်းမယ်မဟုတ်လားညှော်လင့်နေတော့အဖြစ်မကြားရပဲမိကွန်းတစ်ခုဆက်လာနေသဖြင့်ရှင်းဟုအံ့အားတသင့်ဆုံးမိပြီမဟုတ်ကဲ့ဟုဖြေရသည်ဒါဆိုစောင်းမွေးဖြီးပါနော်ဒီလုံးမလုပ်ပါနဲ့တော့ရှင်းစောင်းမွေးအတွက်အေးညီမလေးရဲ့ပညာရေးအတွက်ပဲကူညီပြရစီအလုပ်အတွက်မကူညီပြရစီနဲ့နော်ညနာတစ်ပြင်လုံးတင်းကျသွားသလိုခံစားလိုက်ရသည်တရှိန်ရှိန်တက်လာတော့ပူလောင်ခြင်းသည်ရှင်တွင်းမှာမျက်နာပေါ်မှာအလုံးအတွက်မကူညီပြရစေနဲ့ဆိုတဲ့စကားလုံးကိုအကြအာယုံအတိအာယုံတွေကလက်သက်မခံနိုင်သ
ူကဘာတွေများကူညီဖို့စိတ်ဝင်စားခဲ့လို့လဲ။မိခင်ကလည်းလောကိစ္စအတွက်တစ်ခါမှကူညီမတောင်းခဲ့ပါဘူး။ထိုက်တန်ရမှာပေါ့လို့ပဲသဘောထားပါတယ်။ထိုက်တန်ပါတယ်တကယ်ပါ။ထိုက်တန်တာထပ်ပို့နေတဲ့ထင်းလို့ကိုကျွန်တော်ချန်ထားလိုက်တာ။ရှင်။ချန်ထားလိုက်တာဆိုတော့စကားကိုမိခင်နားမလဲ။ဘာကိုဆိုလို့တလဲ။အဖြူနဲ့အမဲတဲတဲကွက်ကွက်မသိရသေးသည်ကိုစိတ်မရှိ။ရွေးချက်ကိုတီးတီးတန်တန်လောက်ပါညီမလေးရေ။ပညာရေးကောင်းတဲ့လူငယ်တယောက်ဟာကြောင်းတက်ဖို့အသင့်ဆုံး။အလုံးမရလို့စိတ်ထဲမှာဘလို့မှမဖြစ်နဲ့နော်။ရှင်ထဲမှာဟာကနေဖြစ်သွားပြီးမှစိတ်ကိုတင်းပြလိုက်သည်။နှာခမ်းမကိုက်ဖဲရင်ဆိုင်နိုင်အောင်အတက်နိုင်ဆုံးထိမ့်သိမ်းရင်။မရတော့လည်းပဲတက်နိုင်မလဲလေ။ရုပ်ချီးဆိုသလိုမင်းကလေးစိတ်ထောင်းနေထားလာသည်။ခြေပြင်မှာပထမချိတ်အောင်ကြိုးစားခဲ့ရတာအတိတ်ပဲမရှိသလိုပဲ။ဒီဗျူးဆိုတာကတော့ဘလူးမှာတွက်ဆလို့မရပါဘူး။အကြီးချင်းစကားမပြောပါနဲ့တော့ညီမလေး။ကျွန်တော်ကသာစိတ်ဆိုးခြင်းဆိုပါ။ဒီအလုပ်ကိစ္စမေးပြပြီးညီမလေးကြောင်းဆက်တက်ဖို့ပဲပြောကြရအောင်။ဟုတ်။တက္ကသိုလ်သွားနိုင်ရင်အစကတည်းကဒီအလုပ်လျှောက်ဖို့နေနေတသာရှင်။မိခင်အတန်တွေတုံခိုက်လာပြန်သည်။မခန့်ကျင်စေ။ဝမ်းနဲ့စိတ်များရင်ထဲမှာဖိတိတ်မရလောက်အောင်တလေးလေးကြွနေ၏။ကျွန်တော်အားလုံးသိထားပြီးသားပါ။မာလီရဲ့ဘဝပညာရေးချင်းထူးသားမှုယူသားမှုအလုံးသိလာရတဲ့အခါကျွန်တော်နှမလေးလိုစာနာခံစားမိတယ်။ကျွန်တော်နှမလေးသာဖြစ်ရင်လို့စဉ်းစားကြည့်လိုက်တော့ညီမလေးကိုအကြီးချင်းချစ်တဲ့လောက်တိတ်ဖြစ်ထွန်းစေချင်တာပဲ။မိခင်ကဘာမှဝန်မပြောပဲဆက်စီဘူးကိုယူကာဆက်ကောင်းတဲ့သူစီတချက်ချင်းရှောက်ထဲနေလိုက်သည်။လပိုက်ရလျက်အနေထားမှအလှူရှာပြင်ဆင်မရှိသေးကိုလှမ်းမမကြည့်ပဲမြင်နေရ၏။ဦးလေးကိုဟုတ်ရွှေဆိုင်ရှိမှခွေးချေထိုင်ကုန်များရှိသည်ဆွဲယူပြီးထိုင်မှာဟုတော့မပြောခြင်းသို့တော်သူရဲ့နေတီမှာငေါင်းဆင်းဆင်းကြီးမို့ထိုင်ရင်းကောင်းမြည်ထင်သည်သူဟောမင်းမပြိုကလေးတယောက်ဆိုင်ရှိမှာထိုင်မှာမြည်ရဲ့လားဟုတ်မီထိုင်ရင်မသင့်တော်ဟုယူဆ၍သာဆိုင်ကုန်သားတို့ပင်ကံမလာပဲရက်စကားပြောနေခြင်းဖြစ်ရမည်မိမိကုံတိတ်ခါအတွက်လားသူကုံတိတ်ခါအတွက်လားအလုပ်တစ်ပတ်နဲ့ဆောင်မဖြစ်ပါနဲ့အရေးချင်းနဲ့ထိုက်တန်နဲ့အခွင့်အရေးရအောင်ယူပါအမစီဝင်နိုင်နေမလားဒါမှမဟုတ်တခြားဘယ်တက္ကသိုလ်ကိုမိမလဲကျောင်းဆက်တက်ပါညီမရေပညာရေးဆောင်ကနိုင်တဲ့အထီးတာဝန်ယူပါရစေကုသိုလ်ပြုပါရစေဟောမိခင်ကျောင်းတက်ဖို့အထီးမြည်ရပါဘူးလုံးဝစိတ်ကူးမရှိပါဘူးနေပါစေကျူတင်မစင်စားထားပဲတီတီခါခါညင်းဆိုပြသွားလေသည်အဲ့ဒီလိုချက်ချင်းမညင်းလိုက်ပါနဲ့ညီမစင်စားပါကျွန်တော်လည်းအများကြီးပြောစရာတွေရှိပါတယ်နားထောင်ပါဦးပြီးမှစဉ်စဉ်စားစားဆုံးဖြတ်ပါဒီကိစ္စကိုဥဟုတ်ချွေတို့နဲ့ဆုံးပြီးမိသားစုလိုရင်းနှီးနှီးပြောချင်နေတာဟိုရဇက်ထွက်ပြီးပါမလာတာသိရင်ကျွန်တော်ဘောထင်လဲမှလည်းဆိုလို့လွဲပါဘူးလဲတော့လွဲနိုင်တယ်လေအလုံးလုံးရင်ဆောင်းမွဲဖြစ်ပြီးတော့ရားရဲပွဲလေးတစ်ခုခုနဲ့ပြီးသွားရမှာနှမျောလွန်းလွန်လေးတန်းဒီတုံးညံ့လာပြီးတိတိတသာနူးညံ့လာသည်ဟိုသတိထားမိကအမှတ်မထင်မျက်လှဝင်၍ကြည့်လိုက်သည်ရှိဆိုင်တော့သူအကြီးနှစ်ဆုံးမိပြီးရုပ်ချင်းမျက်လာချပြစ်လိုက်ရလေသည်မဖြစ်ပါဘူးရှင်မဖြစ်လို့လေဆိုင်ကုန်သားတို့တုကလာသည်ထင်၏တူညင်တော့သူအတန်ကိုအနီးကပ်ကြရသည်မခင်မစုစီကမှအကူညီမြူရပါဘူးပြီးတော့တိတ်ကြီးကြီးကျယ်ကျယ်တွေလည်းမမြော်မှန်းပါဘူးမခင်ဘွားနဲ့မခင်လုံလောက်ပါလေခဏများတိတ်ဆိတ်သွားလေသည်မခင်ဒီငုံဆိုင်နေရာကတိတ်ဆိတ်ခြင်းကိုသီးမခံနိုင်ဖြစ်လာပြီရင်ကျင်းဆိုင်မိုးဟင်းကားဆိုင်နံပါတ်ကိုအကြည့်ကိုလှည့်ပစ်လိုက်သည်။နှစ်ပိုင်းသာထွက်၍နေ့လယ်ဘက်၆ကနေသောဈေးထဲမှခွေလေးခွေလွင်တကောင်စားနှကောင်စားသာဆိုင်ကြိုဆိုင်ကြားပြေးလွှာတူရှိုးနေသည်။တခုပြောပြမယ်ညွာလေး။စကားပလင်ခန်းရင်ချိုးကိပ်ပြီးမှန်ချက်ကိုလှည့်ပစ်ပုတ်တတ်နေသည်။ညီမလေးကိုဘာကြောင့်ကြောင်းဆက်တက်ချီခြင်းတလဲသိလား။ဘာကြောင့်ပညာရေးအတွက်တာဝန်ယူခွင့်တောင်းရတလဲရောသိလား။ဟင်မိခင်ကထိတ်ထိတ်ပြပြခေါင်းကိုတွတ်တွတ်ကြီးခါပြလိုက်သည်။ဘာကြောင့်မန်းကိုကိုကိုမတိလိုက်နိုင်မီ။ဦးလေးကိုဟုတ်ရွှေပြန်လာပြီလား။ဟိုမြင်ခွင့်တစုံမျောဆန်းကြည့်လိုက်မိလေသည်။ဆောက်ကလေးကိုဒီမှာပဲခေတ္တရနာခွင့်ပြုပါရှင်။နားစင်အားပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ကျမ်းမာပေးကင်းကြပါစေ။